เนาะกูเนี่ยแพลตฟอร์มก็โหลูกฤอเนเนี่ยบ้าจ้าวบโลต้องนี่แหละโซเรหาမျိုးတော့ကျွန်တော်เจ้าเนี่ยตีติเนี่ยโลก็เทนကျွန်တော်မြင်တာကဘယ်လိုဖြစ်မလဲဟိုပါဘောเนาะဟာကျွန်တော်တရားချက်နေအနေနဲ့တော့မများဆော့ဆော့တော့မရှိဘူးဒါပေမဲ့အဲ့ဒီနှစ်ခုပြီးွားပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့ platform ကဟိုလူတွေအနေနဲ့ဘာကြောင့်ဘလို့တုံးနေလဲဆိုတဲ့ဟာမျိုးတော့ကျွန်တော်တောင်းနေတယ်တည်တည်နေလို့ခင်တယ်အတူတူပြာဟိုကျွန်တော်တို့ media buyer တွေတော့များဟိုဘာโอ best ပူစားပြီးတိကျလဲဆိုတော့ very technical ပြန်လာဟို media planner တွေအဲ media buyer တွေအကုန်လုံးကဟိုဟို how do I say numbers games ကိုကစားကြတာများတယ်ဥပမာကျွန်တော်ရဲ့ Facebook မှာပူဆုံးမယ်ဆိုလို့ရှိရင် Facebook ပူဆုံးပြီးတော့မှအဲ့ဒီဟာကိုကျွန်တော် optimize လုပ်ကြတယ်အဲ့ခါကျတော့ကြာလို့ရှိရင်ကျွန်တော်ရဲ့ cost per resource တွေကျလာတယ်တက်သွားတယ်ပြီးလို့ရှိရင်မှညာတက်ကကျွန်တော်ဖြစ်ကြတယ်ပေါ့ဒါပေမဲ့ကျွန်တော်က media buyer တွေကိုဟို media planner တွေကိုဘာလို့ပါနားလည်စေချင်လဲဆိုတော့ကျတော့ဒီဘက် content marketing ကိုပါကျွန်တော်နားလည်စေချင်တာပေါ့လေเนาะဟိုအဲ့ဒါမှပဲလေဟို content ကကျွန်တော်တို့ကကို target ထားတဲ့သူကစိတ်ဝင်စားနိုင်ဤမစားနိုင်ဤအဲပြီးတော့ရှင်ကိုအရင်တော့ boost ခဲ့တဲ့အပေါ်မှာမူတည်ပြီးတော့မှဘယ်လိုမျိုး content မျိုးတွေကလူတွေပို့ပြီးတော့စိတ်ဝင်စားနိုင်ပါတယ်ဘယ်လိုမျိုး content မျိုးတွေက cost per result ကျနိုင်ပါတယ်အဲဆိုတဲ့ပုံစံမျိုးဟို historical data တွေရှိတယ်ဟို map performance marketing ဘာကနေပြီးတော့မှ insight တွေရှိရဆိုလို့ရှိရင်ကဒါဒီကျွန်တော်ကနောက်ပိုင်း in future မှာဟို content team creative team ဘာကနေပြီးတော့အလုပ်လုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့အဲကိုယ့်ရဲ့ရောက်ချင်တဲ့ target မြင်ချင်တဲ့ content တွေကိုဟိုဈေးနှုန်းတက်တက်တာနဲ့မြင်ရဖို့အတွက်ကိုပို့ပြီးတော့ဖြစ်နိုင်မှာလို့ထင်တယ် right ဒါနည်းနည်းလေးဟို summarize လုပ်ပေးတာပါ okay